မင်္ဂလာပါသိပ္ပံလေးလာသူအားလုံးကိုကြိုဆိုပါရစေတတ္တမာရန်စနစ်တစ်သိပ္ပံအခန်း1အပိုင်း3ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်4မှ6အထိကိုလေ့လာကြရအောင်အပိုင်း1သင်ခန်းစာအနှစ်ချုပ်မှာတော့ကသိပ္ပံနည်းကျစူးစမ်းလေ့လာနည်းများ scientific methods of investigation 3နည်းကိုလေ့လာခဲ့ကြတယ်။တရုတ်ဖော်စူးစမ်းလေ့လာခြင်း၊နှိုင်းယှဉ်စူးစမ်းလေ့လာခြင်း၊လက်တွေ့စူးစမ်းလေ့လာခြင်းဆိုပြီးတော့3ခုရှိတယ်။အဲ့ဒါလေးကိုလေ့လာပြီးတော့လေ့ကျင့်ရန်မေးခွန်းစာမျက်နှာနံပါတ်2မှာရှိတဲ့ကာကြီးကနေစာလုံးထိကိုတစ်ချက်ကတေချာရှင်းပြခဲ့ပြီးတော့ဒါလေးကိုအင်စာလုပ်ဖို့မှာထားတာလေးရှိတယ်။နောက်အပိုင်း2မှာတော့ကစူးစမ်းလေ့လာတွေ့ရှိချက်အသစ်များ some recent scientific discoveries မှာမျိုးရိုးဗီဇပြုပြင်ပြောင်းလဲခြင်း genetic engineer တွေနက္ခတ်ကြီးမြန်မှန်ပြောင်း astronomical telescope ကြေတာယာတွေကိုကြည့်ဖို့တည်ထွင်ထားတဲ့ဟာမှတ်ဉာဏ်တု artificial intelligence AI အကြောင်းဂျိုအသစ် super art LHS 1140B ဆိုတဲ့အကြောင်းတွေကိုလေ့လာခဲ့ပြီးဒီမေးခွန်းလေးကိုဖြည့်ကြည့်ထားဖို့ပြောထားတယ်အဲ့ဒါလေးတွေကိုလုပ်ထားဖို့မမေ့ပါနဲ့နော်အခုအပိုင်း3မှာတော့သိပ္ပံဘာသာရပ်များနှင့်အလုပ်အကိုင်အခွင့်အလမ်းများ scientific discipline and employment opportunity ဆိုတဲ့ခေါင်းစဉ်လေးကိုလေ့လာကြတော့မယ်အာယုံစိုက်ပြီးတော့နားထောင်ကြည့်ရအောင်เนาะဒီသင်ခန်းစာကိုလေ့လာတဲ့အတွက်သားတို့သမီးတို့အားလုံးဟာသိပ္ပံဘာသာရပ်နယ်ပယ်အလိုက်အလုပ်အကိုင်အခွင့်အလမ်းတွေကိုသိရှိနားလည်ပြီးတော့မိမိတို့ရဲ့ကိုယ်ရည်ကိုယ်သွေးပေါ်မှာအခြေခံလို့အကောင်းဆုံးအလုပ်အကိုင်အခွင့်အလမ်းတွေကိုဆုံးဖြတ်ရွေးချယ်တတ်လာစေဖို့အတွက်ရည်ရွယ်ပါတယ်သိပ္ပံဘာသာရပ်ခွဲတွေစထမရန်သိပ္ပံမှာတော့အပိုင်းစထမရန်သိပ္ပံအခန်း1မှာတော့ကသိခဲ့ကြပြီးသွားပြီသိပ္ပံဘာသာရပ်ခွဲ6ခုရှိမယ်ရူပဗေဒ physics ဓာတုဗေဒ chemistry ဘူမိဗေဒ geology or earth science နက္ခတ္တဗေဒ space science or astronomy တတ္တဗေဒ zoology ရုက္ခဗေဒ botany ဆိုပြီးတော့စထမရန်တုန်းကသိခဲ့ကြတယ်ဘာသာရပ်ခွဲတစ်ခုစီအလိုက်ရူပဗေဒဆိုတာ drug တွေစွမ်းအင်တွေရုပ်တွေရဲ့ဂုဏ်သတ္တိတွေကိုလေ့လာရဲဆိုတာလည်းသိခဲ့ပြီးသွားပြီဓာတုဗေဒဆိုတာ drug ဝတ္ထုတွေရဲ့ဖွဲ့စည်းပုံရုပ်ဂုဏ်သတ္တိတွေရုပ်ပြောင်းလဲခြင်းတွေဓာတ်ဂုဏ်သတ္တိတွေဓာတ်ပြောင်းလဲခြင်းတွေကိုလေ့လာတဲ့ဘာသာရပ်ဖြစ်တယ်ဇီဝဗေဒဆိုတာကတော့သက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ဖြစ်တယ်အပင်တွေသတ္တဝါတွေကိုလေ့လာတယ်ဘာသာရပ်ခွဲ6ခုထဲမှာတတ္တဗေဒနဲ့ရုက္ခဗေဒကိုပေါင်းပြီးတော့ဇီဝဗေဒဆိုပြီးတော့ပဲလေ့လာတော့တယ်နောက်ဘူမိဗေဒဆိုတာကဘာမြေကြီးမှာရှိတယ်ကဘာမြေကြီးအကြောင်းကိုလေ့လာတယ်တွန်းထွက်သယံဇာတတွေအကြောင်းကိုလေ့လာတယ်သဘာဝဘေးအန္တရာယ်တွေကိုလေ့လာတယ်ဘာသာရပ်ဖြစ်တယ်နက္ခတ္တဗေဒဆိုတာနေတွေဂျိုတွေကျဲတွေနဲ့ဆွဲငင်လှက်ပတ်ခြင်းကိုလေ့လာတဲ့ဘာသာရပ်ဖြစ်တယ်ဒီဘာသာရပ်တွေနဲ့ဆက်တဲ့အလုပ်တွေကိုကလေးတို့ဘာတွေသိထားတာရှိလဲသိသလောက်လေးစဉ်းစားကြည့်ကြရအောင်ဟုတ်တာပေါ့ကလေးတို့တည်ပြီးသားတွေအများကြီးရှိတယ်အင်းနီနာချင်းတွေကိုမမတွေလုံဝင်နေကြတာတွေရှိတယ်ဇီဝဗေဒနဲ့ကြောင်းပြီးရင်ဆေးနဲ့ပတ်သက်တဲ့လောကမှာလည်းအလုပ်ရတယ်ဟုတ်ပြီယူပဗေဒနဲ့ကြောင်းပြီးသွားလို့ရှိရင်ဘယ်ဒီမှာအလုပ်ရသလဲစဉ်းစားကြည့်တဲ့လောက်လေးပြောကြည့်ပါဦးသိပ္ပံဘာသာရပ်ရဲ့နယ်ပယ်တွေဆက်ပြီးတော့လေ့လာကြည့်အောင်သိပ္ပံဘာသာရပ်ရဲ့နယ်ပယ်များအဓိကနယ်ပယ်ကြီးနှစ်ခုခွဲမယ်ယူပသိပ္ပံနဲ့ဇီဝသိပ္ပံအဲ့တော့သိပ္ပံဘာသာရပ်ကိုနယ်ပယ်ကြီးအဓိကနယ်ပယ်ကြီးနှစ်ခုခွဲတယ်ယူပသိပ္ပံနဲ့ဇီဝသိပ္ပံယူပသိပ္ပံနယ်ပယ်မှာထပ်ပြီးတော့အပိုင်း၄ပိုင်းခွဲမယ်ယူပဗေဒဓာတုဗေဒနက္ခတ္တဗေဒဘူမိဗေဒဆိုပြီးတော့၄ပိုင်းခွဲမယ်ဇီဝသိပ္ပံမှာတော့နှစ်ပိုင်းခွဲတယ်တတ္တဗေဒနဲ့ရုက္ခဗေဒသိပ္ပံဘာသာရပ်ရဲ့နယ်ပယ်အခွဲလေးတွေကိုသေချာမှတ်မယ်အလုတ်အကင်ခွန်လန်းလေးတွေစဉ်းစားကြည့်ရအောင်ခုနကတော့လည်းနည်းနည်းစဉ်းစားပြီးသွားပြီအခုအလုတ်အကင်ခွန်လန်းလေးတွေအကြောင်းထပ်ပြီးစဉ်းစားကြည့်ကြအောင်နော်ယူပသိပ္ပံ physical science နယ်ပယ်မှာဆိုရင်ယူပဗေဒပညာရှင် physicist တွေဓာတုဗေဒပညာရှင် chemist တွေ engineer တွေနော်နက္ခတ္တဗေဒပညာရှင် astronomer တွေဘူမိဗေဒပညာရှင် geologist တွေစတဲ့ပ
ပညာရှင်တွေဟာရူပသိပ္ပံနယ်ပယ်မှာလောက်ကင်ဆောင်ရွက်နေကြတဲ့သူတွေဖြစ်ကြတယ်ဇီဝသိပ္ပံ life science နယ်ပယ်မှာလောက်ကင်နေကြတဲ့သူတွေကိုစဉ်းစားကြည့်မယ်ဇီဝဓာတုပညာရှင် biochemist ဥယျာဉ်စိုက်ပျိုးရေးပညာရှင် horticulturist လယ်ယာစိုက်ပျိုးရေးပညာရှင် agriculturist နောက်အနုဇီဝဗေဒပညာရှင် microbiologist တွေအဏ္ဏဝါဗေဒပညာရှင် oceanographer တွေနောက်သမားတော် physician တွေရှိမယ်ယောဂဗေဒပညာရှင်တွေ pathologist တွေရှိမယ်ခွဲစိတ်ဆရာဝန် surgeon တွေရှိမယ်စတဲ့ပညာရှင်တွေဟာဇီဝသိပ္ပံနယ်ပယ်မှာလောက်ကင်ဆောင်ရွက်နေကြတဲ့သူတွေဖြစ်ကြတယ်အဲ့တော့ဘာသာရပ်အလိုက်ရရှိနိုင်တဲ့အလုပ်အကိုင်အခွင့်အလမ်းများကိုဖော်ပြပါဆိုလို့ရှိရင်သားတို့သမီးတို့စဉ်းစားတဲ့ခုနကတော့အလုပ်အကိုင်အခွင့်အလမ်းလေးတွေရေးတတ်ရမယ်။နောက်ဒီနေ့ခေတ်မှာလူသားတွေအားလုံးဟာမိမိတို့စိတ်ပါဝင်စားတဲ့လေ့လာမှုနယ်ပယ်အရာအသက်မွေးဝမ်းကြောင်းဆိုင်ရာအခွင့်အလမ်းတွေကိုရွေးချယ်နိုင်နေကြပြီဖြစ်တယ်။နောက်နယ်ပယ်လိုက်ရရှိနိုင်တဲ့အလုပ်အကိုင်အခွင့်အလမ်းတချို့ကိုကြည့်ရအောင်။နယ်ပယ်ကယူပဗေဒနယ်ပယ်မှာဆိုလို့ရှိရင်ရနိုင်တဲ့လောက်ကိုင်ခွန်လန်းတွေကစက်မှုစောက်လုပ်ရေးဆက်သွယ်ရေးဓာတ်ရောင်ခြည်ယောဂရှာဖွေကုသရေးစွမ်းအင်ထုတ်လုပ်ရေးမိုးလေဝသနဲ့ဇလဗေဒတိုင်းတာခန့်မှန်းရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစတဲ့လုပ်ငန်းတွေဖြစ်တယ်ဓာတုဗေဒဘာသာရေးနဲ့ပတ်သက်တဲ့နယ်ပယ်တွေကတော့ရနိုင်တဲ့အလောက်ကိုင်ခွန်လန်းတွေကစေဝါစားတောက်ကုန်စိုးစေးအိမ်တုပ်စေးချီမြင်တဲ့အထည်ရေနံနဲ့ဓာတုဓာတ်သက်ထုရှာဝေရေးအလှကုန်နဲ့လူသုံးကုန်ပစ္စည်းထုတ်လုပ်ရေးအည်အသွေးအာမခံချက်နဲ့အည်အသွေးထိန်းသိမ်းခြင်းဆိုင်ရာလုပ်ငန်းများတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစတဲ့လုပ်ငန်းတွေဖြစ်ကြတယ်ဘူမိဗေဒဘာသာရပ်ကိုလေ့လာတဲ့နယ်ပယ်မှာတော့ရရှိနိုင်တဲ့အလုပ်ကိုင်ခွန်လန်းတွေကဓာတ်သက်ထုရေနံနဲ့ဓာတ်ငွေတူဖော်ရေးကြောက်မြက်ရတနာဆောက်လုပ်ရေးဆယ်မြောင်းရေအားလျက်စစ်နဲ့မြေအသုံးချသုတေသနလုပ်ငန်းတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစသည့်လုပ်ငန်းများနောက်ဇီဝဗေဒဘာသာရဲ့နယ်ပယ်နဲ့ပတ်သက်ပြီးရရှိနိုင်တဲ့အလုပ်ကိုင်ခွန်လန်းတွေကတော့စေဝါစားတောက်ကုန်စေတုတေသနစိုက်ပျိုးရေးနဲ့မွေးမြူရေးနိုးနဲ့နိုးထွက်ပစ္စည်းထုတ်လုပ်ရေးဇီဝနည်းပညာသုံးသီးပင်စားပင်တွေစိုက်ပျိုးရေးနောက်ဇီဝဓာတုသုတေသနတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစတဲ့လုပ်ငန်းတွေဖြစ်ကြတယ်အဲ့တော့သားတို့သမီးတို့သတိထားမိလားဒီလုပ်ငန်းအလုပ်အကင်ခွန်လန်းနယ်ပယ်တွေထဲမှာဘာလေးကအတူတူပါနေလဲတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဟုတ်တာပေါ့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကဘာသာရပ်နယ်ပယ်အသီးသီးနဲ့သက်ဆိုင်တယ်ဘာသာရပ်နယ်ပယ်အသီးသီးကိုကျွမ်းကျင်ပြီးတော့သိရှိထားမှတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုလည်းပိုင်နိုင်ထိန်းသိမ်းနိုင်တဲ့လူသားကောင်းတွေဖြစ်ကြမယ်အဲ့တော့အခန်း1အပိုင်း3သင်ခန်းစာရဲ့အနှစ်ချုပ်ကလေးစဉ်းစားကြည့်မယ်သိပ္ပံမှာအဓိကဘာသာရပ်ခွဲကြီးနှစ်ခုခွဲတယ်ယူပသိပ္ပံနဲ့ဇီဝသိပ္ပံယူပသိပ္ပံမှာထပ်ပြီး၄ခုခွဲတယ်ယူပဗေဒဓာတုဗေဒနက္ခတဗေဒဘူမိဗေဒဇီဝသိပ္ပံမှာနှစ်ပိုင်းထပ်ခွဲတယ်တတ္တဗေဒယုတ်ခဗေဒအဲ့တော့သိပ္ပံဘာသာရပ်တွေရဲ့သဘောတဘာဝတွေပေါ်မူတည်ပြီးတော့ရရှိနိုင်တဲ့အလုပ်အကိုင်ခွန်လန်းတွေအမျိုးမျိုးကွဲပြားနိုင်တာကိုလည်းလေ့လာခဲ့ကြရတယ်အဲ့တော့အနှစ်ချုပ်ကလေးတည်သွားပြီဆိုတော့လေ့ကျင့်ရန်မေးခွန်းလေးလေ့ကျင့်ကြည့်ရအောင်အောက်ပါပညာရှင်အသီးသီးနှင့်ကိုက်ညီသောလုပ်ငန်းကိုရှင်တွဲပါဒီဘက်မှာပညာရှင်လေးကာကြီးကနေ9အထိပေးထားတယ်နောက်လုပ်ငန်းလေး1ကနေ9အထိရှိတယ်ဘာကာကြီးလေးကဒီဘက်ကလုပ်ငန်း1နဲ့တင်တော်မလား2နဲ့တင်တော်မလားရှင်တွဲကြည့်ပါအောင်စဉ်းစားပြီးဖြေကြည့်ပါအောင်ဖြည့်ကြည့်ပြီးရင်ဒီချင်နဲ့အဖြေတိုက်ကြရအောင်ကာကြီးက2ဟုတ်တယ်အမှန်တယ်တော်တယ်ခါခွေးက1တော်ကြတာပဲဂငယ်က4ဟုတ်တာပေါ့ဂါကြီးက5ငါကတော့3သားတို့သမီးတို့အားလုံးကအရန်တော်ကြတာပဲအခုလို့တော်တဲ့သားသမီးနဲ့တွေ့ရတာလဲအရန်ဝမ်းသာပီတိဖြစ်ရပါတယ်အဲ့တော့လေ့ကျင့်ရမေးခွန်းလေးလေ့ကျင့်ပြီးပြီဒီသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါစိုက်နားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆောင်ကြရအောင်နော်